ဓမ္မဝိဟာရီဆရာတော်ရှင်ညာနာရေးသားတဲ့ပေါင်းသင်းဆက်ဆံလမ်းစဉ်မှန်အပိုင်းနှစ်အဲ့ဒီလိုမျိုးမဖြစ်အောင်ငါကသူ့အပေါ်မှာအထင်မှားရင်ကစီကလေးထင်ထင်တခါတဲ့တစ်ဖက်ကလေးထင်ထင်တို့ကလေးထင်ထင်ဒီထင်သမျှကိုငါပြောပြမယ်တစ်ဖက်လူလဲငါပြောပြတာတော့ခံရမယ်အဲ့လိုနှစ်ဦးနှစ်ဝတယောက်ကိုတယောက်ဒီလိုသဘောထားရမယ်ဒီဂရိကလေးကိုပြုတ်ကြရမယ်ပြုတ်တင်ကြတယ်ပြုတ်ပြီးလဲနေတင်ကြတယ်ပေါင်းစည်းတင်ကြတယ်ငါကတစ်ဖက်လူအပေါ်မှာငါအထင်မှားတယ်ဆိုရင်ဒီအထင်မှားတာကလေးတစ်ဖက်ဖြစ်ဖြစ်တို့ဖြစ်ဖြစ်ငါပြောမယ်အမေငါ့ကိုဥတူရန်ကောတို့ဘာရန်ကောတို့ညာရန်ကောတို့ဒီလိုမပြောရဘူးယောက်ျားလုပ်တဲ့သူကလည်းမိန်းမလုပ်တဲ့သူကိုမပြောရဘူးအဲ့ဒီလိုမျိုးပြောတာကိုလည်းပဲထင်တဲ့သူကလည်းပြောပါအပြောခံရတဲ့သူကလည်းပဲအထင်ခံရတဲ့သူပြောတာကိုခံမှာဒါနှစ်ဦးစလုံးမိန်းမကထင်တယ်နော်မိန်းမကပြောရင်ယောက်ျားကအပြောခံရမယ်ယောက်ျားကထင်တယ်နော်ယောက်ျားကပြောရင်လည်းမိန်းမကပြောခံရမယ်အဲ့ဒီလိုမျိုးလောက်များတဦးကိုတဦးပွန့်ပွန့်လင်းလင်းဆွေးနွေးနိုင်ကြတယ်ညှိနှိုင်းနိုင်ကြတယ်ဆိုရင်အဲ့ဒါကတော့ဖြစ်တဦးပေါ်တဦးအထင်လွဲတယ်ဆိုတာမရှိတော့ဘူးကျုပ်တို့ဗုဒ္ဓဘာသာမြန်မာပြည်မှာအဓိကအားဖြင့်ဒီတရားကိုလက်ကင်ထားရမှာဖြစ်ပေမဲ့တတို့တစီကလေးတောင်မှလက်ကင်မထားမိတတ်ကြဘူးလို့ကျုပ်တို့ပြောခြင်းနဲ့လက်ကင်မထားနိုင်ကြဘူးတူကိုတူအထင်မှားလဲရင်ထဲမှာကြိတ်ထားကြရတာပဲတိတ်ထားကြရတာပဲပိတ်ထားကြရတာပဲဒီလိုမျိုးတိတ်ထားကြိတ်ထားပိတ်ထားတော့ကြာတော့မခံနိုင်ဘူးပွင့်ထွက်ကုန်ရောပွင့်ထွက်ကုန်တော့တခါတည်းဘာဖြစ်တော့ကာယကံဝစီကံတွေမှားကုန်ပြီတခါတည်းလောဘဒေါသတွေဖြစ်ကုန်ပြီပေါ့ဖြစ်တော့လဲပေါင်းရတာမချိုမင်းတော့ဘူးဒီဒေါသဖြစ်ရတဲ့သူနဲ့တရားပြရတဲ့သူနဲ့ဆိုရင်အတူတူမနေနိုင်ရင်ကောင်းတယ်မျက်စီမမြင်တဲ့သူတွေဆိုရင်ငါတော့ဖြစ်တကွဲစီနေတာကောင်းတယ်မျက်စီလည်းမမြင်ကြဘဲနဲ့အိမ်ငန်းကြီးတစ်ခုထဲမှာအတူတူနေကြရဲဆိုရင်တဦးနဲ့တဦးတိုက်မှာကတော့တေးချနေတယ်လင်းရမရရဲ့ဆိုပြီးတကလာတခါတဲ့တပေါင်းတစုတဲ့တော့နေပြီးတဦးကိုတဦးနားမလဲဘူးတဦးရင်ထဲကဖြစ်ပွားနေတဲ့အသေးနှလုံးကိုတဦးကမမြင်ရဘူးဆိုရင်သွားပြီဒါဆိုရင်တိုက်တော့မှာတကယ်လည်းမမြင်ရတတ်ဘူးကျုပ်တို့မှာတပည့်တပန်းကလေးတွေနဲ့အတူတူနေရတယ်ကျုပ်တပည့်လေးတွေဆိုရင်လူငယ်ဘာဝအပြစ်အနာစာလေးတွေရှိတာပေါ့ရှိရင်လည်းကျုပ်တို့ကအပြစ်တင်တတ်တယ်အပြစ်တင်ရင်လည်းအပြစ်တင်တာကိုသူတို့ကကြောက်တယ်ကြောက်တော့လည်းပဲတော်တော်တန်တန်အပြစ်ကိုလည်းပဲကျုပ်ကိုမမြင်တော့တဲ့အနေထားရှိရင်မမြင်အောင်လည်းဖုံးထားတယ်ဒီတော့ကျုပ်တို့ကပြောရတယ်အပြစ်ကိုငါ့ကိုဖုံးမထားနဲ့လို့ဘာလို့လဲဆိုရင်မင်းအပြစ်မဖုံးမှမင်းအပြစ်ကိုငါမြင်ပြီးတော့မင်းအပြစ်ကိုငါပြင်နိုင်မှာမင်းအပြစ်ကိုငါမမြင်လို့ငါမပြင်နိုင်ဘူးလို့ဆိုလို့ရှိရင်မင်းကငါကအကောင်းလေးလို့မှတ်ထားမှာအကောင်းလေးလို့မှတ်ထားလို့ရှိရင်မင်းကမကောင်းငါကမင်းကိုအကောင်းလို့မှတ်ဒီလိုဆိုရင်ငါစည်ရင်ထဲမှာရှိတဲ့မင်းနဲ့တကယ်မင်းဖြစ်နေတဲ့မင်းနဲ့တခြားစီဖြစ်နေတော့ငါအတွက်တွေရှောက်လွဲကုန်မှာငါအတွက်တွေလျှောက်လွဲကုန်ပါအတွက်တွေလွဲရင်မင်းနဲ့ငါနဲ့တိုက်မိပါမျက်စိမြင်နေရတဲ့အလင်းချင်းလောကကြီးတဲ့နေရပေမဲ့မင်းနဲ့ငါကတိုက်နေပါမင်းကငါမမြင်ရရင်တိုက်မိပါဒီလိုမျိုးကျုပ်တို့ပြောမိတတ်တယ်ဒါကျုပ်တို့ဆရာနဲ့တပည့်ဆိုတာဘလောက်မှဆက်တာမဟုတ်ဘူးတကယ်တော့ဘလောက်မှစီးပွားလဲဆက်တာမဟုတ်ဘူးကြီးပွားလဲဆက်တာမဟုတ်ဘူးစီးပွားကြီးပွားလဲရှိတာမဟုတ်ဘဲလင်းနဲ့မင်းအားလိုပုံကူကြီးကတော့မဟုတ်ဘူးတကယ်ကိုနှစ်ယောက်ဆက်တူနေကြထိုင်ကြရတာနော်တက်မဲ့ပစ္စည်းတော့နှစ်ယောက်ဆက်တူမကဘူးတက်ရှိပစ္စည်းတွေလိုနေကြထိုင်ကြရတာနည်းနည်းကလေးများတယောက်ကိုတယောက်မသိဘူးဆိုရင်တော့သွားပြီဒီလူမျိုးယောက်ကတော့တိုက်မိတော့မှလောကမှာဒီလိုတိုက်မိနေကြတာပဲပြောတော့ပြောသေးမြန်မာစကားပုံကလင်းနဲ့မင်းအားရှာနဲ့သွားပဲတဲ့ရှာနဲ့သွားလို့ပဲတိုက်မိတယ်ဆိုတာရှိမှာပေါ့တဲ့အမလီသူတို့ဖြစ်ရိုးတောင်နေကြပြီကျုပ်တို့ဆိုမရိုးတတ်ဘူးဒီလိုဖြစ်ပြီးမှကောင်းနိုင်ကြတယ်ဆိုတာအံ့အံ့သေးတော့နဲ့ဒီလိုတောင်ပြောမိတယ်ဒီလိုတောင်ကျုပ်တို့စိတ်ထဲထားမိတယ်ဆိုလိုတာကတော့ဖြင့်တယောက်နဲ့တယောက်ပေါင်းစည်းကြတယ်ဆိုရင်အမြဲတမ်းရှင်တကားဟင်းလင်းဖွင့်နေကြရမယ်ကို့အသေးကိုသူမြင်စီရမယ်ဖြူသလားကြောင်သလားမဲသလားပေါ့
地在卖地在涨地片里的树叶微半亚面，故你比了漂亮昂玻璃微亚面，阿里路个得要个得要钱的家伙，很能配么他家伙，很能配么你家伙路树叶阿罗，得要钱的伙，得要个面阿伙，捧他比，过马拉个里的苦西嘞，地马拉里伙过阿里比了。过年年嘛输嘞，过年也年嘛输嘞，没标稳不？第六没标了，过年嘞死嘞下午，这怕个面亏没下午，面亏没下了，都是嘛死嘞，过输嘞都也生意是样嘞，过是嘛死嘞，过输嘞这个偏偏嘞没赌，没赌嘞看家了，都生意是样嘞啊，过年这个过年个没赌葫芦输了生意，都来呗过过嘛，赚嘛啦嘛呗。做马拉瑞喵喵喵喵拉的卡加罗，莫碰奶路保卫所的卡加罗多加油。大连路的独立地面了高，梅亚路的独立地面了高，撇的。第二，就都表述了里个，滴滴多多瑞路慢慢办那边。这个我京东也没，这个京东的啊瑞路就都个标准的。第二，这个帮西家没独立个，把马瑞西个西个，现在嘛是因为第一家标价。就都个标准嘞，好，俺罗地安尼这里是嘞，好大哩，好大哩呀，妈嘞，大哩大哩，出云南是嘞，俺妈那边好地路里是嘞，大哩罗出云南是嘞，是因是呀，地价地里呀，人过嘛是嘞，高么哪有出云南有，都嘛是嘞，高么哪有出云南有，工地里家路，但那大白路地路地，现在地价啦，是罗妈妈屋里。你说啦，萝卜皮的，萝卜皮的，说啦，亚林努努哈瑞萝卜皮的，萝卜皮的，萝卜皮的，说啦，亚美甜蜜的嘎啦，美亚维尼啦哈，萝卜皮的，哎，那个个嘞个，大卫哈鲁弟弟多阿英阿罗，这个萝卜嘞么皮薄，这个萝卜嘞么皮薄鲁标准嘞，这乌阿波萝卜鲁萝卜鲁皮阿英那么高喏，乌的阿别多没。这啥别多没？这五宝这五老板呢？多大没撇牙嘛？这啥细家嘛？一点路没撇牙，俺是银子牙户，银单标价，地价银盘价路地路没有标准呢。一点路啥帮西东个那个地路没有哩标准呢？一点路啥帮西东个那个银盘比的高了，俺这撇好地路没有俺妈的利息的喏，好地路没有是压息的喏，地路没有没得打利息的。第六秒交得大嘞事嘞，这五个这五个啥啥的卡嘞心里家嘞，现在对比他家路，现在个现在不愿比的干啦，都是那路嘞呗，现在你呀的，过是那路嘞，现在你不愿比的，第六秒骗你比输了，第六那要哈，啊啥东个嘞个木板米，第六木板多比输赢，那帮谁的卡嘛嘞呗，把骗的嘞，过是那路嘞没交给他嘞，是真是呗。每个人的时间是每多干六大里啊，偷了骗你啊，没有了骗人，骗人搞嘛骗没？将那个人来将那个的下个礼物分别来生，爷爷点点，那里路边每多人来呗，每多大礼物拿了骗地仔们，古娃欧泥娃欧古娃欧大娃欧白娃欧变娃欧婆，那里路牛哩古娃将那来呗变呀没，漂亮来呗变呀没。都过来呗，找那来呗，面你呀没，顾个没啦来呗，面你呀没，去啦来呗，面你呀没。哎，你有没有面来熬？第二个的要你来拿，打零两里嘛，第一边哈，你来点，你来来呢。打我们你来的早，你来呀搞完了么地步？顾怕他顾人那个没标准哩，不比了谁天嘛，哭噜哭噜呢，开开哩，就你哩，就你家呀哩。哎，你罗标价没输赢，他个里个得要股得要得要进你的路，第六没有标准的。他娘本来路得要进啊，后要马路路输了。欧本那能巴不干能巴哈那亚瓦也莫，欧本那能巴不干能欧本达亚瓦也莫，欧本那能古德拉能欧本达亚瓦也莫，欧本那能古德拉能比奥瓦比奥。比如把我呀我也没了，怎么不成熟的对呀阿童你理解是的。第理解个表面属于过人的心里的不高的样输入心可以他都没有投票的。不高的样没票的但哪个没有就在的。
对呀，么刚的样骗你啦，我来雇个你雇你比的干啦，陪马陪没？对呀，刚你来刚的才刚熬一转，雇个你雇你陪马陪的，哎呀，对呀，阿土他，他个路人宝马，对呀，阿土呀嘛。大妹妹，人家从撇的没弄那物业，得给不话协议嘛？第二样不嘛着撇，啊，你从这样阿土来熬，就算没路，第六就算来也。哎呀，培养的人用这代你太难了，就个标准了。第六没有人家你太多家没输赢，不话嘛，你的妈妈都是你们地都是他妈输的代。阿妈是用老刀嘛，你来奶奶做，爹妈我那我那话骗奶奶，骗奶奶的。第二你们刚说第二个你就是比的高啦，他怎么就是这样嘛呗？你有没有路呗？第二个你比的高啦，就是皮马比的高啦，谁刚骗了啊？过年皮马这样嘛不？你有没有过年皮马骗多少比输赢了？地老党生的龙不雅的啦，地老党生的龙优雅的啦，你得给路得拍路啊，生的龙不多，翁秀多，翁老长嘛。地不大秀大，我不雅么啦，秀雅么啦，所以得看嘞，果敢你想下手手臂的噶啦，那看秀多没输赢。俺们里人家打的来打，所以哦，或者拍路噶嘞，不必要得看嘞。俺哥的那心里哥的输的一代没，俺们得苦嘞，俺们得苦。昂路没压的带屁股家马婆。第六后边的姑娘你比的嘎啦。这呜呜的要要嘎别老被姑婆妈前面你略比的嘎啦。谁能弄你不比的嘎啦。谁说谁啥你为你欧诺道嘛。啊当爱也婆。地都地边也阿呗。阿内都说啦那乌么后铺。这乌嘞都骗你的说啦阿骗你的说啦呗。都多大面出你的说啦另外多大面出大呗。都老爸的子女的说啦，另外老爸子啦呗，第六都看伢子也是，另外看伢妈呗，第六第六没骗啊，都骗你啦，俺骗你的路都不他的，俺姑娘呗，姑个姑娘呀嘛，这怕个多大他来人，姑个你比多么他啊，飘飘飘飘，陪陪妈妈，老呀嘛。多么他呀，拉手比的高啦！哥个多他来耶，哥多他让你呀比的卡多个多他，多个多他路哥个的盘特比罗多他呢，阿弟多他路么收孬乎？第罗第里面哈比第三别加罗没，别比输赢多阿比，第里面么强大五路走路第路标准呢？第罗第路么强大啦，你么偏要昂输赢？第幺个第幺变的欧罗岛嘛，第幺个谁有谁嘛的，他卡的没的欧罗岛嘛。果敢你比得干啦，第谁有谁嘛的，表多昂古扎呀没？古扎的输了，等来怎么样？水女呀没？等来怎么样？这个偏门我要昂偏心呀没？把偏路龙输偏的。这个做啊，这个撇对啊，你撇的，这个撇对我变为高恰恰，路比来路顺耶，白撇路压力不容薄。妈妈都是你们地都是他妈做的代，妈罗妈家妈罗，妈妈不路罗没听家呢。哎，你妈的卡嘛，姑妈的代我现代的表不路的，这怕家那边地坎困路比的高了，你表叔的妈我蛮要昂变可不高呢。也是来到了路的要过，过个泥壁路，这看的一没等栏杆栏门我要哦，像别样的路牛，绵延的土个泥，没绵延的土个，谁对管理的土个，谁没管的土个，谁没管也要哦，变为可能不路嘞。那的路牛嘞，你奶奶的身体，现在个哈罗片，那我那片现在不为你家人了，的路的哈片被路马的乌的乌，棉麻的出来，路路没样了。阿天妈的，说来路路没样了，大家都一起走吃呗。大家里啊，不管是阿个里路的路里么家吧，没路个阿里路里有一起走吃撇的，得五五得五千块呢，得五五得五千的家伙，现在他的阿里路有老弟，你哪哪我们别路上多咱们属于，大家么公里没通里那边，阿如何不往嘛？你太不白路的路么么家呢？大伯也龙啊婆撇的着，姑家你比他呀麻呗。阿里路龙啊婆撇的着，龙啊你难呀没。俺如啊那样么好苦，这样车呗。阿里路没有这样车呗，路他来路你难多比输人家咯。第六里啊，这个这样我这样，别多嘛老板撇路米啊。
Dota Pilu Lemiarovu, a mere nalini. Mia lode lu naleme, Len lode dule naleme, nalini me, da u da ute lani visui, a me dina uja jali duide sude, pitiarigale, a mia davia. Kamaru ludari, siwan and jiwan and nini jari, ye yeli, judan shawni the lube, kanzayare. Mali jali dule lu kayara rimia, jugu biobia and decay womb so nigh our way. Loga ma joa du sole jazonigal, joa sonigale, miari shimalu. Neozare mali, ten luesia, miel luesiari, edilu muri, pelau lala, diago dia, degeda nale nevi lusui. Bama jawen lumiaro. Edilu diane dia swinui nina ina sude, lungan buda, a piele, losang duame sui, mesa, dadanat, the u, miel luena sura, mepito. Mielwe am a pillow shin, diago dia beza, alone jigu, alone you, nitty on chilava, de lusura, lim shiro. Piavara imitangu, the caress so loud ango, we stick your dam, you lem a pitobu. Edilu, beza ye, piavara ye, beza, datana ye, lusure. A pit dongu, mepito, ulusui, holy mepita boma, me biro, papit the le lusuro. Ho, diluri ha. The Luma Gaigan was again with Mamaro, go no Maloney Mamaro. Eddie Lu, this idea, my piato, Ulu suing Aro. Do you near your bouncy muha? Ule Kinkwalu Miaro. Na leve Kinkwalu Miaro. De leve Kinkwalu Miaro, Ulu Tilu Piogene. Dilendinia now so bait de Dwarao, this agarum piato. Every loom you loud it, this idea, my beer on that, no long down the cooker, your sir, doa on ya, bound nine jabby, loose, so you know. Lulo gamma, lula, and so be see you yara. A cooluda, mingla, bujam, and so in, take care, mingla, pillow out, no una one, peluma, my beer, bune, senti. No long the cool, your sir, put juice out, they marry. Every loo juice out, it come, who need dee, need sasa, need with them, hope, ain't it? ပြာလန်းညွန်းနဲ့နင်းဖြစ်တဲ့ကာယကံဝစီကံမနောကံလို့ဆိုတဲ့ဒုတကယ်စောင့်ထင်းရမယ်တယောက်ကိုတယောက်တစ္ဆာထားတာနဲ့ဒုမူရှိရှိပေါင်းစည်းမှပဲဘောဘာဘီပဲစင်စက်ကလို့ပါမမ်းမသိညာမမ်းမသိအလိုကလေးတစ်ခုနဲ့ပေါင်းစည်းတာတော့ဒုမဖြစ်စေဘူးဒုစိတ်ထားကိုပြင်မယ်အဲ့ဒီလိုမျိုးလောက်အတတ်အမှတ်ထားပြီးတကလာမင်းတို့ငင်းချမ်းနိုင်ကြပါစေတကယ်လည်းပဲအဲ့ဒီလိုထားလို့ရှိရင်ငင်းချမ်းကြ
ခေါ်လိလာစင်ကြယ်ယုံလေးမကပဲနဲ့ဒီလိုတတနာလေးလို့ခေါ်တဲ့အမြင်ရှိယုံလေးမကပဲနဲ့ဒါကတော့ဖြစ်လက်တွေ့မဖြစ်ဖြစ်အောင်ဒီပေါင်းစည်းမှုနှစ်ခုဟာတော့ဖြစ်အရာမိစူးစမ်းမယ်လို့စိတ်ထားနိုင်ကြပါစေလို့မင်းတို့နဲ့တကွအားလုံးအပေါင်းအယောင်တွေကိုကျုပ်ကဒီစကားပြောဆိုပါတယ်ဒါကိုဝမ်းမြောက်ဝမ်းသာထားနိုင်ကြမယ်လို့ထင်မြင်မိပါတယ်ပေါင်းတဲ့ဆက်ဆံလမ်းစဉ်မှန်နှစ်တမိသားနဲ့တမိသားခြားပြီးတော့နေကြတဲ့မိသားစုနှစ်ခုကနေပြီးတော့ပောက်ဖွားကြတဲ့လူသားနှစ်ယောက်ဒီလူသားနှစ်ယောက်ဟာအကြောင်းချက်အားလျော်စွာဘဝတသက်သာမှာပေါင်းဖက်ပြီးတော့နေထိုင်သွားမှုအဲ့ဒီနေထိုင်သွားတဲ့အခါမှာလမ်းညွန်ပြုစရာဖြစ်နေပြောဆိုရမှာပါအခုပြောဆိုရမယ့်အကြောင်းအရာကပေါ့လေအဲ့ဒီတော့အဲ့ဒီအကြောင်းအရာကိုဘယ်စီးအရာကပေါ့လေအဲ့ဒီတော့ဒီအကြောင်းအရာကိုဘယ်စီးဘယ်ပေါင်နဲ့ပြောဆိုပါလေဆိုတဲ့အခါကျတော့ဓမ္မတစ္ဆာစီးပောင်နဲ့ပြောဆိုမှာဘယ်အကြောင်းအရာနဲ့ပြောဆိုမှာလဲဆိုတော့တမိသားနဲ့တမိသားနှစ်ဦးသားချားနေတဲ့လူနှစ်ယောက်နောက်ထပ်တတိယတမိသားအဖြစ်နဲ့နှစ်ဦးသားပေါင်းစုံပြီးနေထိုင်တဲ့နေထိုင်မှာဘယ်လိုနေထိုင်ရင်ကောင်းရမယ်ဘယ်လိုနေထိုင်ရင်သင့်လျော်မယ်အဲ့ဒါကိုဒီအကြောင်းအရာကိုပြောဆိုမှာပါအဲ့ဒီလိုဆိုတဲ့အခါမှာတခြားစီးတခြားပောင်တခြားကလနာတွေနဲ့ပြောမှာမဟုတ်ဘူးနော်ဓမ္မတစ္ဆာဆိုတဲ့စီးပောင်အတွင်းကနေပြောဆိုမှလို့ဒီလိုမျိုးလေးဒါမှတ်ရင်ကြဓမ္မတစ္ဆာကလည်းပဲလူသားတူအားလုံးရဲ့စင်ရဲချမ်းသာကိုခြေလှယ်ပေးနေတယ်လို့ဆိုတာလည်းသိမြင်ကြတယ်အဲ့ဒီလိုသိမြင်ကြတဲ့အားလျော်စွာလူသားတွေရဲ့လှုပ်ဆောင်ချက်တိုင်းလှုပ်ဆောင်ချက်တိုင်းဒါမှမဟုတ်လူသားတွေရဲ့ဖြစ်ရတိုင်းဖြစ်ရတိုင်းမှာဓမ္မတစ္ဆာကခြေလှယ်နေတာဆိုတော့ခုလိုတမိသားနဲ့တမိသားခြားနားနေတဲ့မိသားစုနှစ်ခုကနေပြီးတော့ပောက်ဖွားကြတဲ့လူသားတစ်ယောက်နဲ့လူသမီးတစ်ယောက်ဒီနှစ်ယောက်ဟာတို့တော့ဖြစ်တတိယမြောက်မိသားစုတစ်ခုအဖြစ်နဲ့အိမ်ဆောင်တစ်ခုပြုတော့မယ်လို့ဆိုလို့ရှိရင်အဲ့ဒီအမှုဟာလေလူပေါင်းမှာတော့ကြီးကျယ်တဲ့ဖြစ်ရ
Piet the Kube, every GJ, Piet the Kuma, Lere, the Matisaha, Chele, Lea, Shide, Lu, Dilu, Muli, Biogene. Every Chele, Lea, Shiro, the Chan Shudang, Lea, Nibiro, Biosu, Soma, Surate, every the Matisa, Shudang, Nibiro, Ludana, Upide, the Midane, the Mida, Pagwajare, Duriye. Sesamu, Jauya, Bain Sayama, Amiu, Dan, Nyobia, Soma, Lu, Dilu, Muli, Dad, the Bota, Bijaba. Shire, Didamidan at the Mida Chana needed Luna U, any Luna U bouncy de Kama, the Chan the Chan di shootout in a Piosu, so much they are really Shima Bo. Ubama, see why you shoot out. Now the new Apisu in the Jama is shoot out. Now the new Apisu Lucian, Lever Pina is shoot out. Now the new Apisu Lucian, Le Bada is shoot out, Mew Mew Bolly. Any no shoot out in a Piosu, so much they are with Shiba. Siwa yi shu rao ne piyo su me lu su lu shi ne padu siwa yi a belao shi de. Padu siwa yi a belao shi de. Eri lo siwa yi pi ao su lu shi ne pelu lo saong jaya me lu su re ha lu miu bo. Ha lu miu bo li piyanya yi shu rao su lu shi ne lewe. Eri ni lagao me. Dungu yi shu rao ni nao ta bada yi shu rao ni su ja ba zu. Diyao ga bada di kuku kukwe de. Tiyoga de cha bada de kuku kukwere, di lu niyao su lu shien pi ta pe bongbe ni beduga ni biro layo biro pelu ni tene tumho. Beduga ni biro besi be bongbe kalanali ne ni tene lu sure hura sura miu lu lu pyo jaya su jaya ma po. Aku pyo rari garo dama shuang nga ni biro tamida ne tamida na uda cha nare du niyao pangsan huye ni taingu pyo su ya ma lu di lu miu pyo je ma re. Dawi melu pan nai jaya no tuan dudak baare. Pelu dudak da le lu suye. Dudak u siga dudak u a sakaagu na thang ya de lu sura ma pan nai ngaro tkhu lewe si de. Eri tkhu lega pa le lu su lu si yin. Ko dwe ni chen ta ya pipu baare. Aku lewe damida ne damida na uda cha ni de lu na u pangsa de ka ma. Tegeran di na u lu la ra ga ro pelu. Pai le lu su lu shi yin chan ta bu bhe. Nin chan ta ya pipu bhe bho. Eri do siwa yi shu rao ngā piyo me su yin le bhe. Eri awe udi jya tha bhiro piyo ma ba bhe. Pada yi shu rao, jama yi shu rao, bhenya yi shu rao, sa sa shu rao ngui ga ni bhi piyo cha re su yin le bhe. Eri lu bhe na uda pang sa mu ma chan mi ji da pitwa bu lu su ra gu bhe. Di ka tha bhi piyo ma ba bhe. Aku dhamma shuangha ni bhi pyo re sura ga lewe di dhamida ne dhamida na uda cha na re lusi ga ni. Tau bwa ja le du li bongsa de kha ma chan ye ji da pipu lu su sura gu ve ni gongjo tkhu de gu ve di ga tha miro pyo dwa ma ve pipa re. Eri ro gu ye nyin chan ye di sao de kha ma dacha pyo su du li ye. Su so ma ya ma pita lu da chukdu piyo su so ma jaha lewe da bawa re ma chikhan chak le cha cha newe tongwe ma pita dwe. Lili nana newe da bo tha biro na thang cha ba lu da minu gu di lu we piyo ya me. Eri ro da li hu piyo cha me su yin di lu niyao ye pangsa mu bain sa ya ne sa li lu piyo cha me su yin. Piyo siya zgari ga lo lo ka gu piyo cha me su yin da miya di shi ma be. Hulu shudang, dilu shudang le suyin shudang le miyari shi maave. Degega lo lura ga lo da dilu niyao pangsi le ka ma se chanda ya bulu sura ha dika lura ve. Era ga le da une da u pangsa cha le ka ma da miyamari ye thongsa ma suru shi yin. Pangsa de si kan kalana sura teji miyam shi jen u la alu dilu miu sikhe ma ao me jene. Su lura ga lo da chudu ga mati lewe mati da si lao dilu lu. Saithe ma aungmi lu mo lu di mi gu kwasien da bo miu lu lu da piyo lai da wa. Saithe ma tiene lu da u ne lu da u ye paong si ja re ka ma si gan kalana lu su re. Ade si de gan de kalana de mishi niya mishi ni ma la lu. Pedu ga beda weng u cha yao de. Pedu ga beda weng u cha yao. Pedu ga belu da bo tha ya me. Pedu ga ro pi nao te belu da bo tha ya me lu su re ha miu po li. Dan yu haa nye maa rib si maa mishi miya mishi o da laa lu si te maa aungwe de. Dabi me lu le ku mi paba bubu bawa su le haa nyu li le sen laa ri u mi biro tik bia tik bia ka ni ta alo lu lu shi ni de lu rom su lu ba u.
Suvimelu beduwa besi kan bekala nala uti laina bulu atelu sura hamyu. Kubaga tawen, tubaga tawen sura hamyulu. Nawe didi gurobje, tegere mimi yaya mshige bulu aumi mire. Damyama tongsa ma poli, todlu jodlu neve nilai chaya relu erilu piojene. Erilu sura leve digero, luna upansi chaya re sura halwe laram hogu.ルエラランホグスラルネウパンチャレスラクトミデダジンチテニゴマウマダウマウェイトウネトウパンテンチャヤラメルエブルスウィンテミダズレテミダチャタレルネアパンヤレスラガロテケメルエゼアウェイバビュルレルスウィンコメコピチェンレゲアレパウンチェンドゥアメドゥアピチェンレゲアレパウンチェンディパウンチェンウィガテケチャナダအဲ့ဒီလိုချာနာတော့သူမြင်တဲ့အမြင်ကိုမြင်တဲ့အမြင်ဒီမြင်မမြင်ကလည်းမချာနာပဲမနေဘူး။ဘာဖြစ်လို့လဲဆိုရင်ကိုကျင်လည်ခဲ့ရတဲ့အမိရင်ဝင်ကတစ်ခုသူကျင်လည်ခဲ့ရတဲ့အမိရင်ဝင်ကတစ်ခုဆိုတော့အဲ့ဒီနှစ်ခုပေါ်မှာမှီပြီးတော့ဒါသူလည်းပဲသူကျင်လည်ခဲ့ရတယ်လို့သူမြင်မှာပဲ။ကိုကလည်းပဲကိုကျင်လည်ခဲ့ရတယ်လို့ကိုမြင်မှာပဲ။အဲ့ဒီလိုမြင်တော့ဒီနှစ်ခုဟာအမြင်ချင်းဟာတူညီဖို့မလွယ်ဘူး။အဲ့ဒီလိုအမြင်ကြီးမတူညီလာလို့ရှိရင်အမြင်ကြီးမတူညီတာပေါ်မှာမှီပြီးတော့ဒီအပြောအဆိုအပြုအမူအတုံပြန်ခြင်းလည်းမတူညီလာတတ်ဘူးအဲ့ဒီလိုမတူညီလာလို့ရှိရင်မတူညီလာတာပေါ်မှာမှီပြီးတော့ဒီတမိသားစုနဲ့တမိသားခြားနာတဲ့လူတွေရောက်ပေါင်းသင်းမှုဆိုတာတကယ်မလွယ်ဘူးလို့ကျုပ်တို့ကဒါပြောချင်တယ်တမိသားနဲ့တမအေရဲ့ရင်ခွင်နဲ့ခြင်းလည်းလာခဲ့ရတဲ့လူချင်းချင်းတောင်မှတကယ်တမ်းတယောက်နဲ့တယောက်ညီညွတ်ဖို့ဆိုတာမလွယ်ကြပါဘူးလို့ပြောတောင်ပြောခြင်းနဲ့ဒီမိသားစုတွေမှာတယောက်နဲ့တယောက်ရံမဖြစ်ဘူးတဲ့မိသားစုတယောက်နဲ့တယောက်ခိုင်ရန်ဒေါသမဖြစ်ဘူးတဲ့မိသားစုများရှိမလားလို့လုံးဝမရှိတော့ဘူးလို့အဲ့ဒီလိုမျိုးကိုကျုပ်တို့ပြောခြင်းနဲ့ဘယ်လောက်ပစ္စည်းပစ္စယတွေပြည့်စုံနေနေဘယ်လောက်ပညာတွေပြည့်စုံနေနေဘယ်လောက်ကျမ်းမာရေးတွေချမ်းသာရေးတွေပြည့်စုံနေနေဒီမိသားစုကတော့ဒီမိသားစုစာတော့ဖြစ်တယောက်နဲ့တယောက်ဟာတော့ဖြစ်ကြီးနိုင်ရင်မြင်းဆိုတဲ့သဘောမျိုးလို့ပေါ့လေတစုံတစ်ခုခန့်ရန်ဒေါသကတော့ဖြစ်မဖြစ်ဘူးဆိုတာကိုရှိကိုမရှိဘူးလို့ပြောဒီလိုပြောခြင်းတယ်အဲဖြစ်ဘူးကြပေမဲ့တမိသားစုချင်းချင်းနဲ့မှာဆိုတော့အုတ်ထင်းပေးနေတဲ့မိဘဆိုတဲ့ဟာကရှိမိဘဆိုတဲ့ဟာကြီးကရှိနေသေးတာမန်နိုင်ကြီးကရှိနေသေးတာမပြုတ်လဲသေးတာဆိုတော့ဖြစ်ကြပေမဲ့လည်းခဏပဲဘာဖြစ်လို့တုံးဆိုတော့မန်နိုင်ကြီးကမပြုတ်လဲသေးတော့ဒီမန်နိုင်ကြီးကဒီတရားစီရင်ဒီတရားရဲ့စီရင်ပေးနေတဲ့ဌာနကြီးကိုဖြစ်နေတာဆိုတော့သူကမာမာကိုကမာမာအဖေလုတ်တဲ့သူအမေလုတ်တဲ့သူကနေပြီးတော့ညှိပေးလိုက်လို့ရှိရင်ဒါညှိသွားတာပေါ့အဲ့ဒီလိုမျိုးဖြစ်တဲ့အတွက်ဒါတမိသားချင်းအတွင်းထဲမှာဖြစ်ကြတာကတော့ညှိမဲ့သူလည်းရှိနေသေးတာဖြစ်တဲ့အတွက်ဒါမဆိုးသေးဘူးလို့ဒီလိုပြောရမလို့ရှိတယ်တမိသားနဲ့ပြောရမလို့ရှိတယ်တမိသားနဲ့တမိသားနဲ့တမိသားနှစ်ဦးသားပေါင်းဆက်လို့ဖြစ်ပွားနေတဲ့တအိမ်အောင်ဆိုတဲ့ဟာကြရင်တော့ညှိတဲ့လူလည်းတကယ်ကိုမရှိတော့ဘူးလို့ပြောရမလို့ပဲကိုဒီပင်လင်ရှင်ဘရင်ကိုဒီပင်လင်မိဖုရားဆိုတဲ့ဟာမျိုးလို့မင်းပြိုမင်းလင်တွေဖြစ်သွားကြပြီအဲ့ဒီလိုဆိုတော့ဒါဖြင့်ဒီသူနှစ်ဦးကရောတကယ်ပဲတင့်မြတ်မှာလားလို့နေတော့တကယ်လဲတင့်မြတ်မှာမဟုတ်ဘူးဒါအခုမင်းတို့ကတော့အခုမှစမလို့ရှိပါသေးတယ်ဒီစမလို့ရှိနေတဲ့အချိန်ကြီးမှာတကယ်လဲတင့်မြတ်မှာမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးကြီးနဲ့အမင်္ဂလာစကားပြောတယ်လို့စိတ်ထဲကနေပြီးတော့မလို့မလားဖြစ်မသွားကြပါနဲ့လို့ပြောချင်ပါတယ်။ဒါတွေကဖြစ်တတ်တဲ့ဖြစ်နိုင်တဲ့အချင်းအရာတွေကိုကိုကနေသိကြရမှာတကယ်လဲပဲတင့်မြတ်မှာကတော့မဟုတ်ဘူး။ဘာဖြစ်လို့ပြောနိုင်ရတာလို့ဆိုလို့ရှိရင်တမိသားချင်းတဲ့တောင်ဘသူတင့်မြတ်လို့လဲဒါတကယ်ကိုမသိမြင်ကြတာတမိသားချင်းတော်တမိသားချင်းလေးကလူတွေတော်မသိမြင်ကြဘူးလို့ဆိုရင်တမိသားစုလူနဲ့တမိသားစုလူဆိုတာတမိသားစုလူနဲ့ပခြားမိသားစုလူဆိုတာကတော့ခုနကပြောတယ်လို့ပဲအမြင်ချင်းကတိတ်ခြားနာနေတာဆိုတော့ဘယ်မှာတကယ်သိမြင်ဖို့အတွက်လွယ်ပါမလဲအဲဒါပေမဲ့အဲ့ဒီလူမသိမြင်တာတွေရှိနေပြီမဲ့ပြီးပြီးပျောက်ပျောက်ဆိုတဲ့ဟာမျိုးလူနဲ့နေလိုက်ကြရတော့တာပေါ့လေတနိုင်သမျှအထိဘယ်လိုပြီးပြီးပျောက်ပျောက်နေလိုက်ရသလဲလို့ဆိုလို့ရှိရင်သူတို့ကိုပြီးပြီးပျောက်ပျောက်နေစရာလိုလိုဖြစ်အောင်ကတော့တခုတော့ရှိတယ်။အဲ့ဒီတခုကတော့ဒါပြောကြပါစို့ကာမဂုဏ်လို့ပဲဆိုကြပါစို့ဘယ်လိုပဲတဦးနဲ့တဦးမလို့မုန်းထားခန့်ရန်ဒေါသကိုယ့်ပေါ်မှာအတာစီးယူတယ်ကိုယ့်ပေါ်မှာအနိုင်ယူတယ်အဆရှိတဲ့ပြည့်ဒ
牛的米嘎白皮皮，牛大拉白皮皮，千里欧诺拉嘛，哎哩千里路没路你的谁的哈？得要要干你比哟，地干木工阿皮真真难难，悠悠呀呀，十三比多来比输赢那皮大哈，比比标标路皮多呀嘛的，比比标标路路皮多呀比没大哈，得给比标大拉米罗得给没比标路。女的嘛，那边的屋内的屋么子米大哩哩皮来。哎，那个看嘞，这样嘞，这样也贵也贵的呐。阿里又说，撇我家嘞，谁他家？这样嘞，这样真真难难，悠悠呀呀，把人微笑来，叫别别别，噜噜嘞，撇我来。哎哩，哎，那个看，这屋内都开眼，多大的酷酷撇我来，叫别别别，噜噜撇我来玻璃。米大嘴里嘛，表一级都撇你。米大嘴里嘛，困难表的路嘞，阿龙啊，比别。一边比嘛开嘛多家人好大数咯，这个米大都识得嘛，一千千么是家务，一千千么是咯，米大都来你呀的，没这个没表务，啊苦咯，他没有你呢，没表务数来是干个，特别有地嘛不好过，都罗一等，都罗一等到么奈呀，都罗一等到么奈呀，地不罗表么烂么地务，他比罗龙数罗新。表么路路细的嘞，数了么表不有数嘞是干哈？都罗必然的嘛，细个么细的不偏嘛，么表不偏啦嘛，么表啦嘛不路偏啦么嘞？所以妈咪里真数嘞还没有啦嘛偏啦欧嘛，这看嘞我因那么讲因讲的数嘞还没有偏欧嘛，你路没有偏啦，比数了出边路亚啦，数了出边路个嘞么亚乌数了，都那股嘞杀他啦女里个嘞多面里比数家吧都。大路的米路干嘛？山路、西坡路、鸡坡路不？哎，路巴路出来牛里里呢？过地然呢？过西的，出边路干嘞？没撇步，出边路没撇路大呗？你你呀的，出边路没撇路大呗？你你呀呗？没表你呀嘞？没好过，表么你不？哎，你路撇哪没？哎，你路撇哪了？把撇哪了？所以银行加油。哎，路设备哟，这个银行出来还牛劲呢，这个我掏你的嘛加油。哎呀，哎，路基的你当家的路道嘛标准呢？路米大路的路米大路的嘛，大把片路的路片大路路没路线呢，困难标的路呗。这样呢，这样嘛，路这样呢，这样路的米大个没花的，路这样呢，这米大个没花的，路这样那要帮手加的。阿里路帮手加的卡嘛，面前啊没住的，那要带们路啊得卡的，唯有的路个来片没有嘛呗。阿里路片片的嘛，片路片路没路。哎，你一片片你来哩，片你嘞，但这卡嘞，怪多来家的拉住了，怪那么多哦。把片路融入思路线，第二股的要第一下的看这家伙，虽然没有暴力，票币这样奶奶心里啊股，哎，不管那边不得把握了，妈的票币这样死的，妈个嘞，妈的把握了，不得票币这样死的，第六票币这样利率啊嘞，阿里啊利率没跟这样利率心里嘞了大没。都来他个跟多难呢？跟多难咯？他那边过位的那阿廖说，么碰么乱难咯？只有那边皮皮飘飘你来家嘞，皮皮飘飘你咯，银行个标的路路偏多嘞，标的路路偏多路标多啦，连好大数咯，哎，困难个标的路包哩，标标一数嘞，都包没有路路偏多嘞，阿里路老嘞偏多哟，阿里独立嘛，阿里钱你老要哪里数咯？代表嘞么好多。我话嘛，都个路哈，八百六六后面真的水人家咯，路哈八五百六六，边伢一百六六，西瓜一百六六，芝麻一百六六，八百六六后面真的，古路的后面真的水，年里晒些阿里的苦事，是的，那里年里晒些阿里个八零六水人，水表股表撇破呗，大里个咯没没家呢，但没路大里没没家呢。哎，八百六六国外有奥面真的路数路线咯，表达里头颜色也没，表达里头颜色在哪部路数用啊咯？八六六对嘞嘛，嘛奥面咯不标准嘞，西瓜一路嘞西瓜一嘛奥面咯，边伢一路嘞边伢一嘛奥面咯不路标准嘞。大家咯迷路的对个嘞，企业边伢一队伍去看比收入或他要奥囊，但家里家伢比收入的开有身上来对嘛吧？为本国家来路线对嘛吧？这个阿罗路路干嘛？表嘛表嘛呗，路撇嘛吧，没表人路没撇过。啥意思啊？啥意思？都没表人，啥意思路没压过？不积水的嘛，不积水的路没表人，水路没压过。这差的差的卡嘞，路安干干的，路在土里嘞没表人，路路没压过。没奥面无路的路熟了。
ဒီကအတော်များများလူတွေကမောင်မြင်ကြဘူးသူတို့လုပ်ငန်းဝင်တွေမှာမောင်မြင်ကြဘူးအောင်မြင်သူနဲ့မောင်မြင်သူဆိုမောင်မြင်သူတွေများတယ်ဘာဖြစ်လို့လဲလို့မေးရင်မပြောလို့လို့ကျုပ်ကတော့ဒါကိုပဲပြောချင်တယ်ဒီကအကြောင်းချက်ကိုတစ်ချက်သေးပြောချင်တယ်မပြောလို့ပြောမယ်ဆိုရင်တော့စိတ်မချမ်းသာလို့လို့ဒါကိုတမျိုးပြင်ပြောလို့ရှိရင်ရပါတယ်အဲ့ဒီတော့ဘဝမှာစိတ်မချမ်းသာတာဒါမှမဟုတ်လို့ရှိရင်မပြောမွေးတော့မ
chicken, omit belu tab, piogene. Tagar of Beduma take the boat hand me, mematemu, a joe would jump and be or looked at it. A pitching up here, you know, pure ma balu, pitching up here, daga the jar. Pure raga a joe, a little you tat a jar. And pitching up here, daga a jar, pure raga a joe, a little you tat a jar. The gay garo, pure you know, pitching up here, ma balu, joe up here and piogene. Pure raga a jar, pitching aga, pitaga a joe, hola. Pitching up pitaga a jam, pitching up pitaga a jew, pure raga a jew, dali loca dia, tini raga, go pitching up pia, you know, pure mavalu. Go pitching up pitaga a jam, pure raga a jew, any loom you da loca dia, tilu any jarre. Tugaro dali would the mamma pure jenny, pure on the nijaba, pure nine on the ni nine bazi, pure nine on the ni nine be solution, or go pitching up pickle pima. Juluga pure jenny, pickle pima. Pitari, pure on long mammy, nine bulu swing arrow, go pitchinari, take be your mammy net, take be the two's army and my pupil. Banyo, melu, and a muley pure jenny. Tajamulu, lulo gadima, take a cheek and agaro, pure babu luba, velu, dilu pure jenny. Any loose or dalido now in yalime, maleta yalime, hold out the lamb, hold out pula surale, gayly with kayalime. တကယ်ပဲပျော်ပျော်မွေ့မွေ့နေနိုင်ငါလုပ်ပြီးဟာတွင်ကျဲသလားမတွင်ကျဲဘူးလားကိုပြီးခဲ့တဲ့တိတိတော်တော်ဖြစ်ပါစေလုတ်ကလေးတော့အကြည့်အကုန်လုံးလိုက်ပြီးတော့ကိုကနေစင်ကျင်ရမယ်စူးစမ်းရမယ်အဲ့ဒီလိုမျိုးစင်ကျင်စူးစမ်းလိုက်လို့အင်းမပျော်မွေ့ရင်တော့အလုံးမဖြစ်တာတေးကြတယ်လို့အဲ့ဒီလိုမျိုးတည်သွားရင်ကတော့ဖြစ်အင်းပျော်မွေ့တာဟာတော့ဖြစ်တကယ်ပဲအလုံးအလုံးဖြစ်ဖို့အတွက်အက